งงเนี่ยว่าแม่มิงลาวาจะสึกแก่ผู้บลอเรียนนี่ปิ๊อเปลี่ยนเลยโจโจไล่บาเลยทีนี้มาတော့จะสึกกาดาตันตุมาแลเนี่ยเมตตาแลดอกมาရှိတယ်ส่งแม่ฮอปปอร์ရဲ့ဘူဖေးဆိုင်นี่มายောက်နေရပဲဖြစ်ပါတယ်ဒီส่งแม่ฮอปปอร์ဆိုင်นี่มาဆိုလို့ရှင် तू อ่ะအချိန်အကန့်အသတ်မရှိဘဲနဲ့ပေါ့เนาะတက်ဦးကို तू อ่ะတတောင်းဝဲနဲ့ကိုအတွင်းထဲမှာฮอปปอร์တွေအဝါးကြီးစားလို့ရဖြစ်တဲ့အတွက်ကြောင့်မလို့จะสึกกาအတွင်းထဲမှာဘာတွေခင်းကျင်းထားသလဲဘယ်လိုမျိုးတွေရှိမလဲဆိုတာကိုဝင်ပြီးတော့ကြတော့ဆက်စုကြည့်မယ်เนาะအားလုံးပဲ like ပေးပါအောင်เนี่ยดูဒီမှာဘာတွေခင်းထားတယ်လဲဆိုတာကိုလိုက်ပြီးတော့ကြည့်ရင်းနဲ့ဟော့ပေါ်ရီတဝါကြီးစားဖို့အတွက်ကိုရွေးလိုက်ကြအကုန်အစုံနှီးပါရှိရယ်ခုံချော့အသားတို့ခုံအသားတို့ပြီးလို့ရှိရင်ကြက်ချီတာကိုရိုးလို့တို့ပေါ့နော်ဒီလဲရတယ်ကျဆက်ချက်သားလုံးလေးတွေယူမယ်။ဘက်မှာသူဒါအမဲသား။ကျဆက်ဒီမှာတခုသဘောကျတာကတော့ तू ကအမဲသားဆိုအမဲသားတက်တက်ပေါ့နော်။ပြီးလို့ရှင်ဝတ်သားဆိုဝတ်သား၊ချက်သားဆိုချက်သား။အဲဒါမျိုးလေးတွေတက်တက်စီတကန့်စီခွဲပေးထားတာပေါ့နော်။ပင်လယ်သားဆိုပင်လယ်သား။အဲ့တော့ကျတော့ဥမာတခုအသားတချို့မစားရသေးဘူးဘာလို့လဲ။ရောခင်ထားမှာမဟုတ်တော့ကြမှားကြပါမရှိတော့ဘူးပေါ့နော်။ဒီချာလေးသူတို့ဒီမှာခွဲပေးထားတယ်။ဒီဟာမှာအမဲထက်တရားလေးယူမယ်။ဟိုကအမဲအုံနောက်တွေရောအမဲရှာတွေရောပေါ့နော်။ဒီဘက်မှာအစုံရတယ်။အောက်ဆွဲကျော်ပြီးလို့ရှင်ထမင်းကျော်ဒီဘက်မှာတော့ဒါမာလာရှန်ကောပေါ့နော်မာလာရှန်ကောရတယ်ဒီကသူမအသားလဲပါတယ်သူကအသားလေးနဲ့သူ့ရဲ့ဇင်းနှုံးလေးနဲ့အတွင်းထဲမှာလေးဒီလောက်စုံနေဆိုတော့ဒါမစိုးဆမ်ကတော့ဒါရေညှိရေညှိရယ်ပြီးရင်ဒီမှာခနန်းချောင်းရယ်ပေါ့နော်ဒီမှာခနန်းချောင်းခနန်းချောင်းရယ်ပေါ့နော်မက်ဆလာချက်လဲရတယ်ခနန်းမက်ဆလာချက်ဆိုစားလို့ကောင်းမဲ့ပုံမွှေးနေရပဲအနံ့ဒါလဲရတယ်နေစာကိုထောင်းထားလေးစားကျင်စရာလေးချစ်စရာလေးเนาะဒါလေးလည်းအစုံရတယ်အေးရတော့ဒီမှာ तू อ่ะ Coca-Cola Max Black ပေါ့เนาะ Sprite အစုံရတယ်ပေါ့เนาะအဲ့တော့အဝါတောက်လို့ရတယ်ဒီမှာ Coca-Cola ရဲ့ Max Black တွေဆိုလို့ရှိရင်ပြီးရင်ဒီမှာ Juice တွေလည်းရတယ် Juice ဆိုလို့ရှိရင်လည်းဒီမှာ3မျိုးလောက်ရတယ်အဲ့တော့ကြာတော့အေးရင် तू อ่ะ9မျိုးလောက်ရတယ်ပေါ့เนาะ Coca-Cola တောက်မယ်အေးခဏလေးဟုတ်ချင်ရတော့ तू อ่ะ3မျိုးရတယ်ဒီမှာဆိုလို့ရှိရင်ဒါ Thai Seafood Sauce ရဲ့ပြီးလို့ရှိရင်ဒီမှာ Make Chin ရဲ့ပြီးလို့ရှိရင်ဒီမှာဆို Suki Sauce ပေါ့เนาะအဲ့ဒါအပြင်ဒီမှာကိုယ့်ကိုဆက်ချင်လည်းရတယ်ပေါ့เนาะအဲ့တော့ဒီမှာတော့ဒီစက်ကဒီမှာ Suki Sauce လေးယူမယ်ဒီကတော့ Thai Sauce အဲ့တော့အားလုံးပဲကျွတ်စက်နဲ့ဒီ Hot Pot စားကြမယ်เนาะအဲ့တော့ Hot Pot အရေးဆိုလို့ရှိရင်လည်းသူကဒါမျိုးအကန့်လေးခွဲပေးထားတော့ကြတော့ကျွတ်စက်တို့2မျိုးပေါ့เนาะ2မျိုးဒီမှာဆိုလို့ရှိရင်ကိုတောက်လို့ရတာပေါ့เนาะအဲ့တော့ပုံမှန်ဆိုလို့ရှိရင်တော့ तू Hot Pot အရေးက9မျိုးလောက်ရရပြောတယ်ဒီနေ့တော့ကျွတ်စက်လာတာ5မျိုးရတယ်အဲ့5မျိုးတွေကမှကျွတ်စက်ကဒါအဆက်ပေါ့เนาะ Hot Pot အရေးအဆက်နဲ့ဒါကတော့ collagen နဲ့ collagen ကတော့အချိုအစိမ့်ပေါ့เนาะအချိုအစိမ့်နဲ့ကျွတ်စက်က2မျိုးယူထားတယ်ကျမဲလေးတွေကျမဲလေးတွေထည့်မယ်ဒီမှာတော့ तू ကအသားတွေပါလေတော်တော်များများစုံပါတယ်အသားရောပြီးရင်ပင်လယ်သားတွေရောစုံတယ်ကျွတ်စက်ကတော့ဒီမှာအစုံယူလာတာဒါကတော့ဝက်ကိုတော့ကျွတ်စက်ကဒီဘက်အချိုလေးနဲ့စားမယ်ပေါ့เนาะအရေးဒီလိုနှစ်ကန့်ခွဲပေးထားတာကိုအရင်သဘောကျတယ်။အော်နှစ်မျိုးကိုတောက်လို့ရတာပေါ့နော်ပုံမှန်ဆိုလို့ရှိရင်ဟိုတစ်မျိုးပဲတချို့တောက်လို့ရတာဆိုတော့လေဒီမှာကျတော့နှစ်မျိုးခွဲပေးထားတော့ဒီထဲမှာရေပွဲစိုက်တဲ့သူတွေဆိုရှယ်ပဲဒီမှာရေပွဲတွေဒါလုပ်ထားပေးထားတာဒီမှာရေပွဲတွေရည်ဒီအစုံရရခောက်ဆွဲကြောက်တွေရောပါတယ်ရောအစုံရရဆော့စစ်ကတော့ဒီမှာစားနေကြတဲ့အမှုပေါ့နော်ဒီမှာအမှုလေးထည့်မယ်ဟော့ပေါ့ပြုတ်တာလေးစားနေတယ်ဒီမှာကျော်စစ်မာလာရှန်ကောလေးစားနေပေါ့နော်ဒီစီကမာလာရှန်ကောဒီမှာအသားလေးလည်းပါတယ်ကြီးကြည့်မလို့အားလုံးပဲစားကြပါအောင်ခင်ဗျာအားလာလေးမဆိုအသားလေးနဲ့ဆိုကြတော့ site တက်ကိုဒီလိုမျိုးလေးဆိုကြတော့အသားလေးပါရဲဆိုတော့မစိုးဘူးပေါ့နော်မွေးနေရမယ်အနေနဲ့ဟော့ပေါ့အဆက်အရည်လေးနဲ့စပြီးစားမယ်အရည်လေးစပြီးမြည်ကြည့်မယ်အားလုံးပဲစားပါအောင်ခင်ဗျာသူကတော့အဆက်အရသာလေးပေါ့နော်ဆက်ရတာမျိုးလေနည်းနည်းလေးတော့ဟိုအရသာလေးကအလေးပတ်သွားတာပေါ့နော်ဒီဘက်ကြီးကတော့
มาคะแนนตาลงความดอกก็เลยจะหนาลงว่าเส้นยาวเลยตัวนะเอซีซีไหนทาลูกกางจ้ะปูแล้วมาปูบ่เนาะเอซีซีเลยลูกจีเลยโรปิโรชินกูตั้งเงินเจนี่เนี่ยบ่เนาะเอซีลาบิซ่าเจนี่สูรุชินที่มาจ้ะเราอวาซ่าตะตองเว้ยตัวเราตู้เย่อเข็นเจนี่เนี่ยส่วนแต่เนี่ยบ่เนาะก็สักก็ที่ตู้เข็นท่าได้อเข็นอจินเปลี่ยนตู้เย่ที่มาอวาซ่าลูกยาได้อณีท่าอเชิงกั้นตัดไม่ชีเบ้เนี่ยซ่าลูกยาได้อณีท่าเนี่ยจ้ะเราตื่นเนี่ยบ่เนาะซีอ่ะก้อนดอกเอาคู่ไปป่วยหมดเนาะตอนนี้ซาลูกบังเนี่ยมูเอลี่เนี่ยจะปูพี่ซาลูกบังเนี่ยตาหลวยป้ายตัวเดียวตัวแรกเส้นเนี่ยหลวยอ่ะป่ะเนาะเส้นเนี่ยหลวยจนดูตาเรียติดซาลีดูป้าป้าเรียนลาลีซาลูกบังเนี่ยตัวจ้าเราชูเส้นยาตาบ่เนาะเส้นยาตาลีเนี่ยจะกะลีบายสูรุษินเลยเส้นดีเลยถ้าเราทายสองตัวเลยอันนี้อ่ะชูตัวจ้าเราดีทายสองลีเนี่ยปูพี่เอาไล่เลยแบบก็เสกการเราจะเสกการดีสุกิสองลีเนี่ยปูพี่ใจเลยทานสอดเลยนะเนี่ยไล่แผลทานสอดไหนตอนเนี้ยสอดมายาตาขันรู้ยังก่อนนะเขาโดดๆนะว่าแล้วเดี๋ยวอยู่เว้ยที่แท้เดียวตามไหมกันแน่สองก็เลยจริงๆเลยปูที่ใจแกอีอะตัวเส้นๆนี่ป่ะเนาะอ่ะแซ่ใจแกดูแน่ๆลีๆๆใจแกดูอ่ะแล้วดิบักก็ฮอบ่ออีลีโอใจได้มั้ยอะตายดิเว้ยแหน่ยาปีสว่างกันเนี่ยชูเนี่ยไว้กันนะเดี๋ยวจะมาประจองประจองเลยซ้ำเลยเนี่ยมีชูเต้ถ้าเราดูสีมาดีมาถ้าเย็นนี้เนี่ยถ้าเราจะกันแน่จังบ่เนาะน้ำยูใหญ่น
พวกนี้ก็กังหันไปเล่นในเดือนวายบ่เนาะตอนที่ในดูมาช่วยเวลีบาลียามในตัวจีจามเนาะมาด่าเราเจริลีดีเจริลีดีอยู่ไหมมาตั้มอยู่ตอนนี้ยาตั้มอยู่ไหมตั้มอยู่อยู่ไหมบ่เนาะตาคุยยังบ่เนาะมาดูตาคุยยังในยาเองเจริลีสิเดียเจริลีบ่เนาะดีลงงูเลยตัวเส้นนี้เนี่ยบอกเช็ดเสียเลยเส้นนี้อะไรเอ๊ะตามงูเลยเราไปหาดูเลยแม่ดูดูยายเนาะที่มาตัวพี่ยังมุ่งเป้าเป้าเลยยายบอกเนาะดีลงกูกูเลยมาตัวชอบมิวสิ่งบอกเนาะมาอีกแก่มุ่งเลยยายถ้าเราได้มุ่งเลยแก่มุ่งเนี่ยเก่งมุ่งเนี่ยบอกเนาะตัวพี่สามยังมุ่งเนี่ยว้าวพ่อเลยนะสายอะไรมันน่าสูรุ่งเช่นตัวเสกเว่ยบ่เนาะมันน่าเสกเว่ยอันนี้ยากูเว่ยที่พูดเนี่ยไปเยี่ยมชิวบ่เนาะเจลิเล่ตีนอะไรเหรอท่าเจลิอ่ะฉันจะมองเลยท่าเราดูกะลีใจบ่เนาะชอถั่วเนี่ยพวกเราไม่ไล่เฉียงมันดูตัวเวลาส่งเป็นอะไรแล้วส่งได้แล้วส่งเนี่ยสารมาไปเดือดเดือนดิแกหม่งลูกเก้หม่งนี่เนี่ยด้วยซายังก้าวเนี่ยซาลูกผมมิงลาซองนี่มาซาตะลุอยู่บ่เนาะแค่ดีละยายเตมอดีละยายเนเนดีละยายตัวเออดีมาတော့ပြီးတော့သူอ่ะဒီလို customer feedback ကလေးလည်းပေးလို့ရရယ်ပေါ့เนาะကျော်စလဲပေးခဲ့ပဲအဲ့တော့အားလုံးလည်းဒီမှာဆိုလို့ရှင်လာစားရင်းနဲ့ဟိုကိုယ့်ရဲ့အကြံပြုချက်ကလေးတွေကိုသူတို့ဒီ design bag ကိုတိုက်ရိုက်ပေါ့เนาะပေးလို့ရတယ်အဲ့တော့ကျော်စလဲဒီမှာဒါလေးတွေဖြည့်လိုက်မယ်เนาะจะเสกดีนี่บลอเลียรอดาฮอปปอกอวาซ่าเจเนตูเรด้วยปอนเนาะตะตางเวจเจเนอูอะคูโลမျိုးอโชพွဲริยออต้าริยอပြီးရင်ပင်လယ်ซาริยอส่งส่งลินลินเนี่ยปอนเนาะซ่าเจเนตูเรด้วยဆိုလို့ရှင်အရင်အဆင်ပြေတာဖြစ်လို့အားလုံးဝင်မြပြလိုက်တာပဲဖြစ်ပါတယ်အဲ့တော့ဒီဆိုင်လေးစာလေးရတော့သူကအမှတ်800တန်တူးမှာလမ်းနဲ့ဒီမြတာလမ်းထောက်မှာရှိတယ်ပอนเนาะဒီစုံမတ်ဆိုလို့ရှင်အားလုံးလည်းသိကြတယ်အဲ့တော့ဒီမှာတော့သူက900ရောက်နေအထက်ဆိုလို့ရှင်လည်းပိုကင်ယူလို့ရတယ်ပอนเนาะအဲ့တော့ကြတော့အားလုံးပဲလာပြီးတော့ကြတော့စားဖို့ကျော်စစ်ကအားလုံးဝင်မြပြလိုက်ပါတယ်ကျော်စစ်ကနောက်ဘလော့ဆက်ရှင်လေးမှာပြန်ပြီးတော့ကြတော့တင်ဆောင်ကြပါမယ်ကျော်စစ်ကအခုဘလော့လေးကိုတော့ဒီမှာပဲရက်လိုက်တော့မယ်เนาะအားလုံးပဲတတ်တာ